أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الحمد لله ثم الحمد لله رب العالمين والصلاة والسلام على سيدنا محمد وعلى آله وصحبه أجمعين أما بعد chicken laser tamuta do muslim mu'min yigo maunamamya assalamu alaikum wa rahmatullahi wa barakatuh ဒီတစ်ပတ်တင်ပြဖို့ရွေးချယ်ထားတဲ့အကြောင်းအရာကတော့ critical thinking social media and useful knowledge လို့ပြောတဲ့ဒီခေါင်းစဉ်ကြီးရဲ့အောက်ကအပိုင်း၄ဖြစ်ပါတယ်ဒီအပိုင်းကိုအင်္ဂလိပ်လို general educational trends in Myanmar Muslim Ummah ဆိုပြီးတော့ကျွန်တော်ခေါင်းစဉ်ပေးထားပါတယ်တင်ပြလို့တဲ့အကြောင်းအရာကတော့မြန်မာနိုင်ငံမှာရှိတဲ့မွတ်စလင်အွမ်မတ်အတွင်းပညာတတ်မြောက်မှုရဲ့လားရာလေးကိုစမ်းစစ်ပြီးတင်ပြသွားမှာဖြစ်ပါတယ်ကျွန်တော်တို့ငယ်ငယ်တုန်းကတနည်းအားဖြင့်ဆိုရင်လွန်ခဲ့တဲ့အနှစ်50 60ပတ်ဝန်းကျင်လောက်မှာဆိုရင်မိဘတွေကသားသမီးတွေကိုတိတ်ပြီးပညာမသင်ပေးပါဘူးပညာသင်ဖို့အတွက်ကျောင်းထားဖို့ကျောင်းကိုပို့ဖို့တိတ်ပြီးစိတ်ဝင်စားကြပါဘူးအဲ့ဒီအတွက်ကြောင့်ဆရာသမားတွေကနေပြီးတော့တိုက်တွန်းပြီးတော့ကြောင်းထားခိုင်းခဲ့ရပါတယ်အဲ့တော့အဲ့မှာဘာထူးခြားသလဲဆိုရင်သားနဲ့သမီးနဲ့အလားယောက်ျားလေးနဲ့မိန်းကလေးနှစ်မျိုးရှိတယ်ဆိုရင်ယောက်ျားလေးကိုပို့ပြီးတော့မိဘတွေကပညာဘာသာရေးပညာခေတ်ပညာတောင်းဦးစားပေးပြီးတော့တင်တာကိုတွေ့ရပါတယ်အလားသားမွေးထားတဲ့မိဘတွေကနေပြီးတော့မိမိရဲ့သားလေးတွေကိုကလားကြောင်းထားတယ်လို့ပြောကြပါတယ်တကယ်ကတော့မက်တပ်လို့ခေါ်တဲ့အာရဗီကျောင်းကိုပို့တယ်လို့ဆိုလိုတာပါဆိုတော့အဲ့လိုကျောင်းလေးတွေမှာဘာသာရေးအခြေခံလေးတွေကိုသင်တယ်ပြီးတော့ခေတ်ပညာကျောင်းမှာအနည်းဆုံးမူလတန်း၄တန်းလောက်၄တန်း၅တန်းလောက်ထိထားပြီးတဲ့နောက်မှာကလေးကိုကျောင်းကနေနှုတ်ပြီးတော့ကြာပန်းအလုပ်လုပ်ခိုင်းပါတယ်ဒါကလည်းမိဘရဲ့စာဝတ်နေရေးအခြေအနေပေါ်မှာမူတည်ပြီးတော့အထူးသဖြင့်ဆင်းရဲသားလူဒန်းစားမှာတွေ့ရပါတယ်အဲ့တော့အဲ့လိုကလေးတွေကဘာတွေဖြစ်လာလဲဆိုရင်မြန်မာလူအဖွဲ့အစည်းထဲမှာအောက်တန်းသားအလုပ်လို့အများစုကတတ်မှတ်ခြင်းခံရတဲ့ကူလီဟာလာစိုက်ကားနဲ့လို့ရေရောင်းနဲ့လို့စပယ်ယာကွန်ယာရောင်းတာစပွဲတို့ဆိုင်ကူစသဖြင့်အဲ့လိုအလုပ်ကလေးတွေပဲအများဆုံးလုပ်ရတာကိုတွေ့ရပါတယ်အဲ့တော့ဒီလိုအလုပ်တွေလုပ်နေလို့ဒီလူတွေကပတ်စံမရဘူးလားတထေးမဖြစ်ဘူးလားဆိုတော့ကျွန်တော်အနေနဲ့သူတို့ပတ်စံမရဘူးလို့လည်းမဆိုလိုပါဘူးတထေးမဖြစ်ဘူးလို့လည်းမဆိုလိုပါဘူးဒါပေမဲ့သူတို့မှာဒီပညာရေးနဲ့ပတ်သက်ပြီးတော့အမြင်အားဖြင့်မမြင့်မားနိုင်ဘူးဆိုတာကိုဆိုလိုချင်တာပါနောက်တစ်ခုကဘာလဲဆိုရင်နောက်တော့အုပ်စုကကြတော့ခေတ်ပညာကိုကောင်းကောင်းသင်ပေးတယ်ဒါမှမဟုတ်ချသာသနာပညာကိုကောင်းကောင်းသင်ပေးပြီးတော့မိမိတို့ရဲ့ဘဝကိုကောင်းကောင်းမွန်မွန်တည်ဆောက်နိုင်အောင်မြေတော်မြောက်တဲ့မိဘတွေလည်းရှိပါတယ်အဲ့မှာတချို့အုပ်စုကကြတော့ခေတ်ပညာကိုဇောင်းပေးပြီးသင်ပေးတယ်တချို့အုပ်စုကသာသနာပညာကိုဇောင်းပေးပြီးတော့သင်ပေးတယ်ခေတ်တွေပြောင်းလာတာနဲ့အညီဘာဖြစ်လာလဲဆိုယောက်ျားလေးအုပ်စုတွေမှာစာတက်တဲ့သူတွေစာသင်ယူသူတွေဟာတဖြည်းဖြည်းများလာပါတယ်အခုခေတ်မှာဘာသာရေးနဲ့ခေတ်ပညာကိုအတူတူတွဲပြီးတော့သင်ပေးတဲ့အာရဗီမူလာတန်းကျောင်းတွေအာရဗီနဲ့ခေတ်ပညာအလယ်တန်းကျောင်းတွေအထက်တန်းကျောင်းတွေမြို့ကြီးတွေမှာပေါ်လာပါတယ်ဒီအချက်ကအရန်ကောင်းပါတယ်ဒါဘာလဲဆိုရင်လူဒီအွမ်မတ်ကအခြေအနေကိုအစင်တန်းမြင့်မားပေးဖို့အတွက်အခြေခံလုပ်ငန်းဖြစ်တယ်လို့ကျွန်တော်လုံးဝယုံကြည်ပါတယ်ဒီလုပ်ငန်းကိုလည်းဆက်လက်ဆောင်ရွက်ကြဖို့အတွက်အားလုံးကိုအားပေးတိုက်တွန်းလိုပါတယ်အဲ့တော့ဘာသာရေးပညာသင်တဲ့လူတွေမှာလည်းဘာတွေဖြစ်လာလဲဆိုရင်နိုင်ငံရောက်ခြားကိုထွက်ပြီးတော့ပညာသင်မှုဟာရှေးရခင်လုံးဝလို့မခက်တော့ပါဘူးယခုအခါမှာ Saudi Arabia မလေးရှားပါကစ္စတန်အိန္ဒိယဘင်္ဂလားဒေ့ရှ်တူရကီအီရန်စသဖြင့်မိမိတို့နဲ့သက်ဆိုင်ရာအဆက်အသွယ်တွေရယူပြီးတော့နိုင်ငံသားတွေကိုထွက်ပြီးပညာသင်လာတာကိုတွေ့ရပါတယ်အဲ့လိုပညာရေးတွေမြင့်လာတဲ့ပုံမှာဘာတွေအကျိုးကျေးဇူးခံစားလာလဲဆိုရင်လူငယ်ဘာသာရေးပညာရှင်တွေမှာအနည်းဆုံးသူတို့ဟာဆိုရင်ခေတ်ပညာပွဲတစ်ခုရလာတာမျိုးရှိပါတယ်ဟလာဆရာတိုင်းလိုကသူတို့စကားသူတို့ရဲ့ဗျံမှာဆိုရင်သူတို့ဟာ English စကားကိုထည့်ပြီးတော့သုံးနိုင်တာကိုတွေ့ရပါတယ်နောက်တစ်ခုကခေတ်နဲ့အညီဟလာလူတွေကိုနစီယတ်လုပ်တဲ့အခါမှာလဲထင်သာမြင်သာဖြစ်အောင်ဒီဥပမာဥပမေယတွေစောင်းပြီးတော့တရားဟောတတ်တဲ့လူတွေလည်းအများကြီးတိုးလာတာကိုတွေ့ရပါတယ်
နောက်တစ်ခုကဆိုရင်ဒီမှာဘာကိုတွေ့ရသေးတယ်လဲဆိုရင်ရှေးတုန်းကဆိုရင်ဒီဘာသာရေးပညာသင်တယ်ဆိုရင်သူကဥရဒူစာပေကိုပဲလုံးဝစောင်းပေးပြီးသင်ပေးမယ်အခုချိန်မှာဥရဒူစာပေနဲ့အတူအပြိုင်အာရီစာပေကိုပါအလေးပေးပြီးတော့သင်လာတယ်ဆိုတာကိုတွေ့ရပါတယ်ဒီတစ်ချက်ဟာလည်းကောင်းတဲ့အချက်ပါဘာဖြစ်လို့လဲဆိုတော့ဥရဒူစကားနဲ့ပဲပြောနေမယ်ဆိုရင်မြန်မာနိုင်ငံမှာရှိတဲ့မြန်မာစကားပြောတဲ့မွတ်စလင်အများစုဟာနားမလည်နိုင်တဲ့အတွက်ကြောင့်သူတို့ကိုပညာပေးတဲ့နေရာမှာဒီကုရ်အာန်ရဲ့ဘာသာစကားဖြစ်တဲ့အာရဗီစာကိုလည်းသုံးပြီးတော့ပြောခြင်းဟာပို့ပြီးတော့ကောင်းပါတယ်အဲ့ဒီအတွက်ကြောင့်ယခုရဲ့ပညာရေး trend မှာပြောင်းလဲလာတဲ့အချက်ကလေးကတော့ဒါဟာအားရစရာကောင်းပါတယ်ဥရဒူစာပေကလည်းလှပတဲ့စာပေဖြစ်တဲ့အတွက်ကြောင့်ဆက်လက်ပြီးတော့သင်ကြားဖို့လည်းထိမ့်သိမ့်ဖို့လည်းလိုပါတယ်တခုအားသာလာတဲ့အချက်ကတော့ရှေးတုန်းကဆရာကြီးတွေဟာသူတို့တရားဟောတဲ့ချိန်မှာဥရဒူကိုပဲဇောင်းပေးပြီးပြောတဲ့အတွက်ကြောင့်အွမ်မတ်ထဲမှာနားလည်တဲ့လူဟာအမတန်မှနည်းတဲ့အတွက်ကြောင့်ဘာသာရေးအားနည်းခဲ့တာကိုတွေ့ရပါတယ်သို့တော်လည်းယခုအခါမှာခုနကပြောသလိုခေတ်ပညာနဲ့ဒီဘာသာရေးပညာကိုတွဲပြီးသင်တဲ့ကျောင်းတွေတိုးတက်လာတဲ့အတွက်ကြောင့်ဒီဆရာဘာသာရေးပညာရှင်လူငယ်တွေဟာဆိုရင်မြန်မာစကားကိုကျွမ်းကျင်ပြောနိုင်တဲ့အတွက်ကြောင့်ဒီ mother tongue ကိုကောင်းကောင်းအသုံးပြုပြီးတော့သာသနာကိုဖြန့်တဲ့အတွက်ကြောင့်ဒီတစ်ချက်ကလည်းကောင်းတဲ့အချက်ဖြစ်ပါတယ်နောက်တစ်ခုကယခုခေတ်ပညာရေးမှာတစ်ခုထူးခြားလာတာလေးကတော့ကုရ်အာန်ဘာသာပြန်အဖွဲ့အချို့ပေါ်ပေါက်လာခြင်းပဲဖြစ်ပါတယ်နောက်တစ်ခုကပို့ပြီးတော့ကောင်းတဲ့တစ်ခုကကြတော့အာရဗီဘာသာနဲ့ပတ်သက်ပြီးတော့အရေးရောအဖတ်ကောအပြောအကုန်လုံးတက်အောင်သင်ကြားပေးတဲ့ကျောင်းအချို့လည်းပေါ်လာပါတယ်ဒါကအလွန်ကောင်းတဲ့အချက်ဖြစ်ပါတယ်မြန်မာနိုင်ငံအနေထားနဲ့ဒီလိုကြောင်းမျိုးတွေအများကြီးပေါ်ထွက်လာမယ်ဆိုရင်အနာဂတ်မှာလာမယ်ဘာသာရေးနဲ့ပတ်သက်တဲ့ပညာရှင်တွေမှာပို့ပြီးတော့အလားအလာကောင်းပြီးတော့ဒီအွန်ဘက်အတွက်ချိုးအများကြီးခံစားရမယ်လို့ကျွန်တော်ယုံကြည်ပါတယ်နောက်တစ်ချက်ကဘာလဲဆို public လှုပ်ရှားမှုဒီ public လှုပ်ရှားမှုကြောင့်လည်းဒါဘာသာရေးမှာလေလွင့်နေတဲ့လူတွေလမ်းပေါ်မှာလွင့်နေတဲ့မွတ်စလင်လူငယ်လေးတွေကိုသာသနာရဲ့အသိပညာတွေပြန်လည်ပြီးတော့ရရှိအောင်ပြုလုပ်ပြီးတော့လမ်းမှန်ကိုပြန်ပြီးတော့တက်မှတ်ပေးနိုင်တဲ့အပိုင်းလေးတွေရှိပါတယ်ဆိုတော့ဒါတွေကတော့ကျွန်တော်ပြောသွားတာဟာပညာရေးမှာပြောင်းလဲလာတဲ့လားလာလေးတွေပါအဲ့တော့ဒီနေရာမှာကျွန်တော်အနေနဲ့ဆက်ပြီးတော့တင်ပြခြင်းတဲ့အကြောင်းအရာကတော့ဒီမိဘတွေရဲ့စိတ်နေသဘောထားပေါ့နော်ပညာရေးနဲ့ပတ်သက်တဲ့စိတ်နေသဘောထားလေးကိုလည်းကျွန်တော်နည်းနည်းလေးတင်ပြသွားခြင်းပါတယ်အဲ့တော့မြန်မာနိုင်ငံမှာရှိတဲ့မွတ်စလင်အများစုဟာဆင်းရဲသားလူဒန်းစားဖြစ်ပါတယ်လူလက်ဒန်းစားလည်းရှိပါတယ်အရန်ချမ်းသာတဲ့လူကအလွန်မှနေပါပါတယ်နောက်အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ရဲ့အမိဗမာပြည်မှာအစ္စလာမ်သာသနာဟာအားပေးခြင်းမခံရတဲ့သာသနာဖြစ်တဲ့အတွက်ကြောင့်ဒီကလေးတွေရဲ့ဘာသာရေးနဲ့ပတ်သက်တဲ့ပညာရေးဟာကိုတုကိုတပညာရေးဖြစ်ပါတယ်ဒီအခုချိန်မှာတော့နည်းနည်းလေးအသက်ရှူချောင်းလာတာတော့နိုင်ငံရခြားချို့အစ္စလာမ်နိုင်ငံတွေကနေပြီးတော့ဒီမြန်မာနိုင်ငံမှာရှိတဲ့ဆင်းရဲသားကလေးတွေသာသနာပညာသာသနာသင်ကြားနိုင်မှုအတွက်အလှူငွေတွေထဲဝင်လာတယ်ဆိုတဲ့ချက်ကလေးကတော့ဒါလေးကတော့အသက်ရှူချောင်းလာတဲ့အကြောင်းအရာဖြစ်ပါတယ်အဲ့တော့ပြောမယ်ဆိုရင်တော့ဒီကလေးတယောက်ကပညာတတ်မြောက်မှုပေါ့နော်သူ့ကိုဘာသာရေးပညာပဲသင်ပေးခေတ်ပညာပဲသင်ပေးအဲ့ဒီပညာတတ်မြောက်ဖို့ဟာမိဘရဲ့တာဝန်လုံးဝဖြစ်နေပါတယ်အဲ့တော့ချမ်းသာတဲ့မိဘတွေထဲမှာဗမာပြည်တိုင်းတာနေနဲ့မျိုးရိုးအရာချမ်းသာတဲ့လူနဲ့ဒီမျိုးရိုးအရာပညာတတ်တဲ့အတိုင်းဝိုင်းဆိုပြီး2မျိုးရှိပါတယ်မျိုးရိုးမရှိဘဲနဲ့တချို့ဖြက်လန်းကနေကြီးပွားလာတဲ့ချမ်းသာလာတဲ့လူများလည်းရှိပါတယ်အဲ့လိုလူတွေကြတော့လေသူတို့ကပညာနဲ့ပတ်သက်ပြီးတော့ခံယူချက်ကခုနကပြောတဲ့မျိုးရိုးအရာချမ်းသာလာတဲ့လူတွေနဲ့မတူကြပြန်ဘူးအဲ့တော့အစင်းမြင့်ပညာသင်ပေးတဲ့လူတွေရှိပါတယ်မိမိရဲ့သားသမီးကိုခေတ်ပညာမှာအစင်တန်းမြင့်ပေါအောင်ဆရာဝန်အင်ဂျင်နီယာဒါကျောင်းဆရာစသည်ဖြစ်ပေါ့နော်ဒီပညာတွေသင်ပေးတဲ့လူတွေရှိသလိုတစ်ဖက်မှာဘာသာရေးမှာလည်းမုဖတီတွေမော်လဝီတွေဟာဖစ်တွေစသည်ဖြင့်သာသနာပညာစင်တန်းမြင့်တက်မြောက်အောင်သင်ပေးတဲ့သားသမီးတွေလည်းရှိပါတယ်ဆိုတချို့ဒီကြားထဲမှာစာမတတ်ပေမတတ်နဲ့ဖြက်လန်းနေချမ်းသာလာတဲ့လူတွေကြတော့လေသူတို့ရဲ့ခံယူချက်က
ငါတို့ကချမ်းသာတာပဲပညာဘာမှရင်မကြည့်ဘူးပတ်စံရှိဖို့ပဲရေးကြည့်တယ်ဆိုပြီးတော့ပညာရေးကိုတန်ဖိုးမထားတဲ့လူတွေရှိပါတယ်အဲ့လိုကြောင့်အဲ့လိုမိဘတွေကြောင့်ပျက်စီးလေလင်းသားတဲ့ဘာသာရေးလည်းမရှိခေပညာလည်းမတတ်တဲ့လူဆိုးလေးတွေလည်းတချို့ရှိတတ်ပါတယ်နောက်တစ်ခုကကြတော့လူလက်တန်းသားအများစုเนาะလူလက်တန်းသားအများစုကတော့မိဘတွေကသူတို့ကိုယ်တိုင်စားအများကြီးတက်ချင်မှတက်မယ်သို့တော်လည်းသူတို့ရဲ့သားသမီးကိုတော့ဟာလာမိမိအစာရေစာကိုအငတ်ခံပြီးတနည်းအားဖြင့်ချိုးချံချွေတာပြီးတော့ကလေးကိုပညာတတ်အောင်သင်ပေးတာကိုတွေ့ရပါတယ်ဒါကြောင့်လူလက်တန်းသားအများစုမှာပညာအသင့်တက်မြောက်တာကိုတွေ့ရပါတယ်ဟာလာဘာသာရေးမှာလည်းသူတို့ကအနည်းဆုံးအခြေခံလောက်တော့နားလည်ကြပါတယ်ဆင်းရဲသားမိဘများတော့တနာစရာကောင်းပါတယ်သူတို့ကိုယ်တိုင်လည်းစာမတတ်ဘူးထို့ကြောင့်ပညာရဲ့တန်ဖိုးလည်းနားမလည်ဘူးပတ်စံလည်းမတတ်နိုင်တဲ့အတွက်ကြောင့်ကလေးကိုလည်းဘာပညာမှသင်မပေးနိုင်ပါဘူးငငယ်နဲ့ကြောင်းထုတ်ခုနကကျွန်တော်အထက်မှာပြောသွားသလိုကျုံရကြပန်းအလုံးလုံးခိုင်းအဲ့မှာကလေးတွေကငငယ်နဲ့အိမ်တော်တွေပြုပြီးတော့ထပ်ပြီးတော့အဲ့လိုမျိုးဆက်တွေထပ်မွေးဆိုပြီးတော့ဆင်းရဲတန်တရားလဲစာမတတ်တဲ့တန်တရားလဲပြီးတော့အဲ့လူတွေကဘလို့ဖြစ်လာလဲဆိုရင်ဘာသာရေးမှာလုံးဝနေပါမရှိတဲ့လူတွေဖြစ်လာတာကိုတွေ့ရပါတယ်အဲ့တော့ဒီနေရာမှာအဲ့လိုပြောလို့ဆင်းရဲသားလူဒန်းသားတွေကဘာသာရေးပညာရှင်မပေါ်ထွက်ဘူးလားလို့ဆိုတော့မဟုတ်ပါဘူးပေါ်ထွက်ပါတယ်ဒီဆင်းရဲသားလူဒန်းသားနေပြီးတော့ဘာသာရေးအရန်တတ်တဲ့လူလည်းရှိသလိုခေပညာအရန်တတ်တဲ့လူတွေလည်းပေါ်ထွက်ပါတယ်အရေးအတွက်အဖြစ်အရန်နဲပါတယ်ကျွန်တော်ပြောချင်တာကအားလုံးကိုခြုံပြီးပြောမယ်ဆိုရင်ဒီဆင်းရဲတဲ့လူဒန်းသားကနေပြီးတော့ဟာလာဘာသာရေးကိုလုံးဝနှီးပါမကျင့်သုံးတဲ့လူတွေအများကြီးဖြစ်လာတယ်ဆိုပြောချင်တာပါအဲ့တော့လူဒန်းသားအသီးသီးကနေကြီးလိုက်မယ်ဆိုရင်အလာရဆူလ်နဲ့ပတ်သက်ပြီးတော့အလေးအရန်ထားတဲ့လူဦးရေဟာလွန်မဲနေပါပြီးတော့ဘာသာရေးနဲ့ပတ်သက်ပြီးတော့အလေးမထားတဲ့လူတွေကျင့်သုံးမှုတိတ်မရှိတဲ့လူတွေတနည်းအားဖြင့်ပြောမယ်ဆိုရင်ဟလာနာမည်ကမွတ်စလင်အဖေအမေကမွတ်စလင်ဝတ်သားမစားဘူးဟလာရုပ်ရည်ကမွတ်စလင်အဲ့ဒါကလွဲပြီးတော့ကျန်တာကိုတိတ်ပြီးတော့ဘာမှဂါနာနာဟလာသာသနာနဲ့ပတ်သက်ပြီးတော့နားလဲတာလည်းမရှိဘူးကျင့်သုံးတာလည်းမရှိဘူးဟလာအများအဲ့လိုလိုက်တယ်စသဖြင့်အဲ့လိုနာမည်ခံမွတ်စလင်တွေများလာတာကိုတွေ့ရပါတယ်ဆိုတော့တစ်ဖက်မှာပညာရေးရဲ့ဟလာပြောင်းလဲမှု trend ကကောင်းလာသလိုနောက်တစ်ဖက်မှာလည်းပတ်ဝန်းကျင်အခြေအနေနဲ့လိုက်လျောညီထွေဒီလိုလူမျိုးတွေကလည်းပေါ်လာတဲ့အတွက်ကြောင့်ကျွန်တော်တို့ဒီပညာရေးသမားတွေအနေနဲ့ဟာရှေ့ဆက်တဲ့အချိန်မှာဒီလိုလူတွေကိုအထုဂရုထားပြီးတော့သူတို့အတွက်ကိုထည့်သွင်းစဉ်းစားပြီးတော့ကျွန်တော်တို့ပညာရေးကိုဘယ်လိုပြုပြင်ပြောင်းလဲမလဲဆိုတာမျိုးတွေကိုစဉ်းစားသင့်ပါတယ်အခုကျွန်တော်ပြောတဲ့အချက်ကိုအခုနားထောင်နေတဲ့အမေမများဆရာသမားများအားလုံးနားလေသဘောပေါက်ပြီးတော့ကျွန်တော်လိုပဲမြင်ကြမယ်လို့မျှော်လင့်ပါတယ်အားလုံးနဲ့လည်း Jannatul Firdaus မှာတွေ့ဆုံနိုင်ပါစေလို့ကျွန်တော်ဒူအာပြုရင်းနဲ့ဒီဘက်ကျွန်တော်ရဲ့ဟောပြောချက်ကိုအဆုံးသတ်လိုက်ပါတယ်ဝါအာခိရွန်ဒါဝါနာအနိလ်ဟမ်ဒူလ illah